ဖေရောအားမကြပါနဲ့ရှင်ဒါကတော့ RST အတွက်သတင်းလေးပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုကလစ်တွေမှာပြန်လည်ပြီးတော့ဆုံတွေ့ရအောင်မယ်မင်းသမီးတွေတယောက်ပြီးတယောက်လက်ထပ်ခွင့်တောင်းခံရတဲ့သတင်းကလုံးဝကိုစက်တိုက်ဆိုသလိုပဲကြားနေကြရပါတယ်ပြီးခဲ့တဲ့လတုန်းကလည်းမင်းသမီးအီချောပူအစိုးရအနေနဲ့ခင်ဆောင်တို့ရဲ့လက်ထပ်ခွင့်တောင်းခံရတဲ့သတင်းကပရိသတ်တွေဈာရ